ညဝရီမျိုးတို့စစ်ကူလာသည့်အကျန်းဖက်စစ်ကောင်စီတဲ့ဤအောင်စီယာစစ်စင်ရေးစစ်ကြောင်းများသည့်ဒေါ်လာတောင်ကျော်လွန်နိုင်အောင်မြေပြင်စစ်ကူအဆက်မပြတ်ပို့ဆောင်ပြီးလက်နက်ကြီးတန်ချက်ကာကအတွဲလိုက်ပြစ်ကူပေးတိုက်ခိုက်နေတော်လဲယနေ့အချိန်ထိဒေါ်လာတောင်ကိုကြော်ဖြတ်နိုင်ခြင်းမရှိသေးကြောင်းစစ်ရေးနယ်မြေတရင်ရင်မြေကပြောဆိုသည်။ ညဝရီအာရှလမ်းမပေါ်ဒေါ်လာတောင်ကိုတက်လာသည့်အကျန်းဖက်စစ်ကောင်စီ၏အောင်စေယစစ်စင်ရေးစစ်ကြောင်းကိုယမန်နေ့ကဂျာဖြတ်တိုက်ခိုက်ခဲ့ခြင်းကြောင့်အကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်၄ဦးတန်ရာရရှိကာကားတစ်စီးပျက်စီးခဲ့ကြောင်းတော်လန်ရေးတပ်ဖွဲ့တစ်ဖွဲ့ဖြစ်သောဂျာဖြူစစ်ကြောင်းကယနေ့တွင်သတင်းထုတ်ပြန်ထားသည်။ အောင်စီယာစစ်စင်ရေးစစ်ကြောင်းတွင်တပ်မ96လက်အောက်ခံတပ်ရင်းတပ်ဖွဲ့များနှင့်တပ်မ96လက်အောက်ခံတပ်ရင်းတပ်ဖွဲ့ဝင်များပါဝင်ပြီးတပ်ဖွဲ့ဝင်အင်အား950ဖြင့်စစ်စင်ရေးဖော်ဆောင်နေခြင်းဖြစ်ကြောင်းတော်လန်ရေးပူးပေါင်းတပ်ဖွဲ့၏ဂျာဖြတ်တိုက်ခိုက်မှုများကြောင့်ဒေါ်နာတောင်ကိုမကျော်နိုင်ပဲအထူးအခိုက်အကျအဆုံးများဖြင့်ရပ်တန့်နေကြောင်းစစ်ရေးတရင်ရင်းမြစ်များကပြောသည်။အဆိုပါစစ
သုံးပန်းများကပြောသည်အလားတူစစ်ကူတက်လာသည့်အကြမ်းဖက်စစ်ကောင်စီတပ်များကိုတော်လန်ရေးပူးပေါင်းတပ်ဖွဲ့ကဂျားဖြတ်တိုက်မှုအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်30ခန့်ထိခိုက်သေးဆုံးပြီးရုရှားလုတ်တန်ချက်ကားတစ်စီးလက်နက်ခဲယံများစစ်အုံဆောင်များတင်စီရမိကြောင်းတော်လန်ရေးပူးပေါင်းမဟာမိတ်စစ်ကြောင်းများကသတင်းထုတ်ပြန်ခဲ့သည်အာရှလမ်းမပေါ်ရှိ KNU ၏ရခိုင်မွေးမြူရေးဆောင်ဤရှိနေသည့်အကြမ်းဖက်စစ်ကောင်စီစစ်ကြောင်းကိုအမှတ်30တပြူဟာလက်အောက်ခံငကားဖြူစစ်ကြောင်းကြားဖြူစစ်ကြောင်းတပ်ဖွဲ့နှင့်ပူးပေါင်း၍တိုက်ခိုက်ခဲ့ခြင်းဖြစ်သည်ဟုထုတ်ပြန်ချက်အရသိရသည်အဆိုပါတိုက်ခိုက်မှုတွင်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်လေးဦးထိခိုက်ဒဏ်ရာရရှိပြီးဖော်ကားတစည်းကိုလည်းဖျက်ဆီးနိုင်ခဲ့ကြောင်းကြားဖြူစစ်ကြောင်းတပ်ဖွဲ့ဝင်တဦးကယခုလိုပြောသည်ထို့အပြင်တော်လန်ရေးပူပေါင်းဘက်ကပြစ်ခတ်တိုက်ခိုက်ခဲ့ခြင်းကြောင့်အကြမ်းဖက်စစ်ကောင်စီတပ်များရှေ့ဆက်မတိုးနိုင်ပဲကော့ဂရိတ်မြောက်ပိုင်းရှိလူနေအိမ်များကိုလက်နက်ကြီးဖြင့်ပြန်လည်ရန်တန်းပြစ်ခတ်ခြင်းနှင့်မိရှို့ဖျက်ဆီးမှုများလုပ်ဆောင်နေသည်ဟုကြားဖြူစစ်ကြောင်းကဆိုသည်ကရင်အမျိုးသားအစည်းအရုံးတပ်မဟာ1အုပ်ချုပ်နယ်မြေဖြစ်တဲ့တထုံခရိုင်တဲကိုအကြမ်းဖက်စစ်ကောင်စီတပ်ကနေနေစဉ်ရက်ဆက်လေရင်နဲ့ကင်းထောက်မှုတွေဇက်တိုက်လှုပ်ဆောင်နေတယ်လို့ KNU တထုံခရိုင်တာဝန်ရှိသူတွေရဲ့ပြောပြချက်အရသိရပါတယ်နှစ်ဖက်စစ်ရေးပြန်လည်တင်းမာနေတဲ့ KNU တထုံခရိုင်အကြမ်းဖက်စစ်ကောင်စီတပ်ကနေတိုက်လေရင်ရဟယင်အပါအဝင်ကင်းထောက်လေရင်တွေနဲ့နေစဉ်ရက်ဆက်ကင်းထောက်မှုတွေလှုပ်ဆောင်နေတာစစ်ကောင်စီဘက်ကလေကြောင်းကနေနေ့စဉ်ရက်ဆက်ကင်းထောက်လာတဲ့အတွက်ဘုံကျဲမှုတွေလုံဆောင်လာနိုင်တာကြောင့်ပြည်သူတွေအနေနဲ့ဘုံခိုခြင်းတွေတူးဖော်ထားကြဖို့ KAU တထုံခရိုင်ပြောခွင့်ရဗဒိုစောအေးနိုင်ကပြောပါတယ်ပြီးခဲ့တဲ့ရက်နေ့ကလည်းစစ်ကောင်စီတပ်ဟာ KAU တထုံမြို့နယ်ရဲ့ချွေကြီးကျေးရွာနဲ့မိချောင်းအိုင်ကျေးရွာပတ်ဝန်းကျင်ကိုလေရင်နဲ့ဘုံနှစ်လုံးကျဲချခဲ့ပေမဲ့လူထိခိုက်ဒဏ်ရာရတာမရှိဘူးလို့သိရပါတယ်တဖက်မှာတော့စစ်ကောင်စီဟာ KAU တထုံခရိုင်ရဲ့မြို့နယ်တွေဖြစ်တဲ့ကြိုက်ထုတ်ဘီးလင်းနဲ့တထုံမြို့နယ်တွေကိုနေတိုင်းနေပါလက်နက်ကြီးပစ်ခတ်မှုတွေလုပ်ဆောင်နေတဲ့အတွက်အရသာပြည်သူထိခိုက်သေးဆုံးမှုတွေရှိနေပါတယ်အခုလအတွင်းစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့် KAU တထုံခရိုင်မှာအရသာပြည်သူ၄ဦးသေဆုံးပြီး22ဦးထပ်မံထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်ညံလင်းတဲ့သုတေသနအဖွဲ့ရဲ့အစီရင်ခံစာအရနိုင်ငံတော်မှာအခုနှစ်ဇန်နဝါရီလကနေဧပြီလအထိ၄လအတွင်းစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်အရက်သားပြည်သူ360နီးပါးတေဆုံးခဲ့တယ်လို့သိရပါတယ်။တနင်္လာရီတိုင်းကလိန်အောင်မြို့အဝင်တရားစစ်ဆေးရေးဂိတ်ကိုဝင်ရောက်ပစ်ခတ်တိုက်ခိုက်ရာအကြမ်းဖက်စစ်ကောင်စီတပ်သားနှစ်ဦးတေဆုံးခဲ့ကြောင်းသိရသည်။ကလိန်အောင်မြို့အဝင်တရားစစ်ဆေးရေးဂိတ်ရှိအကြမ်းဖက်စစ်ကောင်စီတပ်သားများကိုတော်လန်ရေးတပ်ဖွဲ့များကဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့ပြီးအပြန်အလှန်ပစ်ခတ်မှုတနာရီခန့်ဖြစ်ပွားခဲ့ကြောင်းသိရသည်တိုက်ခိုက်မှုအတွင်ကလိန်အောင်မြို့အဝင်တရားစစ်ဆေးရေးဂိတ်မှအကြမ်းဖက်စစ်ကောင်စီတပ်သား2ဦးသေဆုံးပြီး5ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရှိရသည်အဆိုပါတိုက်ခိုက်မှုကိုဒဝဲမျိုးသားလူမျိုးရေးပေါ်သူလေအာမီနှင့်ရွှေပြည်လုံးပြည်သူကာကွယ်ရေးတပ်ဖွဲ့တို့ကပူးပေါင်းလုံဆောင်ခဲ့ပြီးတော်လန်ရေးရဲဘော်များအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရသည်။လက်ရှိချိန်တွင်အကြမ်းဖက်စစ်တပ်ကိုစစ်ရေးအရှိန်မြင့်တိုက်ခိုက်နေခြင်းကြောင့်ပြည်သူများအနေဖြင့်စစ်ရေးတတိဖြင့်တွာလာနေထိုင်ကြရန်တော်လန်ရေးတပ်ဖွဲ့များကအတိပေးပြောဆိုထားသည်။
ใจถูกมิวยาเอมูวิโอมิสุดูพิจารณาหมู่เนปตะปีอาจารย์พัศกังสีกะมุขมุจิยามะเดต้าแข่งมิวดาตัวอีโกเมลานิเซเลียเนรุนพันสีขอสังดวงจางมิเซตูมิวคันธรรมะตียาดี ยิ่งขึ้นมุ่งเรื่องเตยซงดูวิโอมิ่งดีอาจารย์พัศจะกู้สนับยามุ่งยาอาตัดเอกันเบจินและซาจินเอพีอาจารย์พัศกังสีเนี่ยผู้วางลู่สังดูตัววิเลพีพิสูจน์ด้วยและพยายามใส่ในสิ่งนี้ดีอาจารย์ตาเนี่ยวิเลจิตที่แม่เดียร์ยากเหตุอาณาเตมีนเอาไปใจถูกมิวเนรุนอาจารย์พัศกังสีและเอาขันยามาจากคณะสุดลูพิคัดตะเพียนเชิงขันยาดี บีเกดีเอเปรลาวังก์ใจถูกมิวก็สนายกว่าก็ทิ้งเจียวมาเต็งเซียมิวว่าจะกวนเจียวมาโอโชเยมูแต่เป็นเนี่ยที่ดูสกังสังโดเล่ป่าวงเกจังที่ตาเรนแต่เรียนเยี่ยมมาตียาดีอัฐปาก็ทิ้งเจียวโอโชเยมูพิจารณาเหยียมุเนปตะยุ่ยมุขามุยาดาตัวอุโกอาจารย์พัศกังสีเด็กกะพันสีข้อสังดวงเกบีและสีเฉิงที่ยันเลยลุ่มยาวลาเจมสีเดียจังที่ตาขันยากาเปียวดี เมื่อนิสัยในยานิกาที่ด่านสีและพยายามหน่วยอาจารย์พัศกังสีแข็งยาเอ็มูจังขายปาร์ตี้เว็บเพื่อตัววิโอมีอาและนักการเผยมาลายเอาพิคัสตีส่งเกตเพื่อสูบว่ามูน่าสะดวกเนี่ยปัตเตอร์เว็บมุขามูจีว่าจะเช่ามาลูดมาลุงเอตัววิโก้สุดจักรลายเอาพันสีตัวจริงเพื่อที่ยิ่งขึ้นมูเรียนป่าวเวนดอปิดูกาเวย์จะเผยมีอันเนี่ยมีด้านสูงเวียงกูอาจารย์พัศจะมาเวียงเอาพันสีสูบมูเนี่ยมาตั้งสายดูสูบว่าลุงเอพัน ขันอะไรอย่างเช่นพิธีหูใจถูกมิวแข็งมิวตาจะอุยกะจะเนรุนเปียวดีมุขมูยาเรกะเนียวเย่เองกูตัวพันนาชารามตุยโรตุโรเปรีกูพันเมสูบีลูดาปิดูกาเวย์แต่เนียวเทกะเดียวเย่เปียกูยาเรกะตุเจชามาตัววิมพันเนเอริอุลิกะทวดีโรเจชามาลูลงนี่เรกังลิกูพันตัวราเวหูตียาดี ในงานในทวีดีผู้ชี่มูสักแห่งสกังสีจะเผยเว้นตรงเสด็จอู่เมื่อสาวตัวเปลี่ยนผู้สาวไทยเดินทางมาอีพบยาเจียยาในงานด้วยทวีลาดีสกังสีจะมีกูเสียจะเว้นมูจูหลงดีอัตรานในงานนั้นก็เสียจะเว้นมูอุบลีเพียงแต่ยาสวยสูนายนลูลาโตจังมีมาในงานดูเปลี่ยนเลยเรื่อยเปลี่ยนไปจนมาพิลลอยันที่ตาแข่งลูดูเนี่ยเย็บแผลเผยโชกะไทยอาณาบังกูต้องสูนิจังพบยาทาดี กยิ่งลูกคุยยืดด้วยลูกสองดูจะอู้กาเลยกูเว้นสองมิวต์มีกูพิจารณากะลูกคุยยืดกูใจใหญ่ชูเผาดาพิจเดทากะยาสุวิมูพิจเดเอร่าจังที่สกังสีจะกูยืดอยู่ในบูกะตีตีช้าช้าสงสารเสียมูรีเลวยามาพิจเดที่เรตายเมย์มีมาเป็นเช่นสกังสีแทนเปลี่ยนเว็บปุยนตุรุกะลุ่มยาวตัวเมย์ปัจจุบันยืดอยู่มูรีลงมาไม่เข้าตัวกู ถ้าเจ้าดีสุดจะดูกูยืดอยู่ในบุรุษสองปีสิจเนี่ยท้ายเนี่ยจะอันนี้สิผู้ชี่มูจะสแกนกูตอนนี้ผู้บังจะเผยเป็นมาพร้อมเพียสมัครเจ้าได้ข้อมูลลูกสองดีอัตรสแกนนี้สิสกังสีจะเผยเว้นยาวเนี่ยสแกนตีส่งเกดีหูตอนนี้จะเผยเนี่ยนี่จะดูทันมาตียาดีทุกท่อผู้ชี่มูจะสแกนได้ข้อติ่งไปไหนดีเช่นนี้สกังสีจะเผยเว้นพันสีขยันดีเช่นนี้ติ่งสียามีดีและเนี่ยเขยันเนี่ยตีส่งมูเสียมยากูเกย์อยู่บักก้าทุกอย่างละเจมสีเดบี ผู้ชี่มูดีตาสีเมื่อเดียวท่าสักแห่งยึดเช่าสักแห่งกูเลยตอนนี้ผู้บังจะเผยเป็นมาได้ใครติ่งไปไหนกันสิสักแห่งนี้สิสกังสีจะเผยเวียนมาท้ายเมียมาเนี่ยจะไปคลันเจียวอะไรดูลาดูทวีเวียนเอาเขยบีท้ายอาณาบังเป็นมาเมื่อสามมิวมาเดซี่เนี่ยวรีดูเปลี่ยนเลยเรียบยังเขยดีเกย์อยู่ทิ้งช่วงเนี่ยมีจูบลายยาขยันเดมหาชาวกอกรีมิวเนี่ยผู้ชี่มูสกังสีจะสักแห่งได้ใครติ่งไปแข่งยาบีหนา ท้ายในงานใบหน้าเทตัวเวียนยาวตัวโตสกังสีต้องเสด็จอู่อาท้ายมาเป็นแชมป์เปลี่ยนเว็บยาวนายเย่ยังไม่นี่แม้สามยูเปิดตัวผู้สองลายบีพิจิตรหูท้ายเดินทางนายผู้พิจารณาตียาดีผู้ชี่มูสกังสีจะสแกนกูก็ยังมีด้านลุ่มยาวยี่เต็มรถโตลันยี่ผู้บังจะเผยปีเกดีแม้ล่าเนี่ยเสียนี่เรียนบีได้ใครติ่งไปไหนเก็บบีหนาวดูแต่ยิ้มหูเปล่าเว้ยลิเซชิอู่โตลันยี่ผู้บังจะเผยแทนและเนี่ยชาอันยังขังเก็บบีเจียวต้องเสียจมา ท้ายเนี่ยจะเปิดตัวทวีลุ่มยาวตัวเกจิมพิธีหูดาวินชีดูมีอากาศเปลี่ยวดีปังคลายเจียวอาชีดาวินชีดูเดือดอู่กะตุรุกะตะคาร์เรวินลารามฮอบูปัทมายามะเนียววินลาเร่
ပြီးတော့တယောက်ထပ်ဝင်လာတယ်ပြီးတော့ဒီနေ့မနေ့က28ဦးထပ်ဝင်လာတယ်လက်နက်ပါတဲ့လူရှိတယ်မပါတဲ့လူရှိတယ်အဲ့ဒီလူအားလုံးကိုတော့မဲဆောက်ကိုပြန်ပို့လိုက်ပြီးဟုသိရသည်ထိုင်းနိုင်ငံတားခရိုင်အုံဖန်မြို့နယ်ရှိပိုင်ခလန်ကျေးရွာသို့ထွက်ပြေးလာသည့်စစ်ကောင်စီတပ်ဖွဲ့ဝင်32ဦးသည်ပြီးခဲ့သည့်မေလ16ရက်နေ့ကစခန်းဆုပ်ခွာထွက်ပြေးလာခြင်းဖြစ်ပြီးထွက်ပြေးလာသည့်လမ်းတစ်လျှောက်တွင်ကိုဝင်9လလွယ်ထားသူအမျိုးသမီး2ဦးအပါအဝင်ဒေသခံ4ဦးကိုပြစ်ဒတ်သွားခဲ့သည်သည်တန်တောင်ရေတာရှည်မြို့နယ်အပါအဝင်အကြမ်းဖက်စစ်ကောင်စီနှင့်လက်အောက်ခံအဖွဲ့များကြောင့်နေအိမ်မီးရှို့ဖျက်ဆီးခံခဲ့ရကြောင်းပြုစုထားသောစာရင်းတွင်ဖော်ပြထားသလိုပြည်ရင်းစစ်နေရဲစွန့်ခွာရှောင်တိန်နေရသည့်ပြည်သူ3,000ကျော်ရှိလာကြောင်းလည်းကုလသမဂ္ဂ၏မှတ်တမ်းများအရသိရသည်တန်တောင်ထူးဒေသရေတာရှည်မြို့နယ်ကံလှရွာကိုအကြမ်းဖက်စစ်ကောင်စီတပ်မီးဝင်ရှို့မှုကြောင့်လက်တလောယာယီတဲထိုးနေထိုင်ရသည့်ပိုးအိမ်မဲ့ဒေသခံများငိုရသည့်ဝင်ရောက်လာပြီးဖြစ်သဖြင့်နေထိုင်ရေးအခက်အခဲတွေ့ကြုံနေရကြောင်းနီးစပ်သူရွာခံများထံမှသိရသည်တန်တောင်ဒေသခံများကအိုးအိမ်မဲ့စားတောက်ရေးအတွက်ကိုမိမိတို့ဘာသာအဆင်ပြေသလိုဖြည့်ရှင်းရနေသေးတော်လဲညီတို့မိသားစုဝင်များတွင်အမျိုးသမီးများအပါအဝင်ကလေးငယ်များနှင့်ကိုဝင်ဆောင်မိခင်များပါရှိနေ၍နေစရာနေရာအတွက်ပုံမူသောကရောက်ရကြောင်းရွာခံများကိုတနိုင်တစ်ပိုင်းလိုက်လံအကူအညီပေးနေသူထံမှသိရသည်ကံလာရွာတွင်မိရှို့မှုဖြစ်ပွားပြီးနောက်ပိုင်းတိုက်ပွဲတန်ငိမ့်တက်နေတော်လဲရေတာရှည်မြို့နယ်စွာမြို့အရှိဘက်ရှိကျေးရွာများတွင်ဧပြီလပိုင်းမှစ၍တော်လန်ရေးတက်နှင့်အကြမ်းဖက်စစ်ကောင်စီတို့တိုက်ပွဲများဖြစ်ပေါ်ခဲ့ပြီးနေအိမ်မိရှို့ခံရမှုအပါအဝင်ဒေသခံအချို့ဖမ်းဆီးတပ်ဖြတ်ခံရမှုများရှိခဲ့ကြောင်းဒေသခံများကပြောသည်ပြီးခဲ့သည့်ဖေဖော်ဝါရီလပိုင်းကကံလာရွာအနီးအကြမ်းဖက်စစ်တပ်နှင့်တော်လန်ရေးတက်များတိုက်ပွဲဖြစ်ပွားပြီးနောက်ရွာအတွင်းရှိနေအိမ်များကိုမိရှို့ဖျက်ဆီးခဲ့သောအကြမ်းဖက်စစ်ကောင်စီကြောင့်ကံလာရွာမှနေအိမ်စုစုပေါင်း65လုံးပျက်စီးခဲ့ပြီးရွာခံ2ရကျော်အိုးအိမ်မဲခဲ့ရခြင်းဖြစ်သည်ပြီးခဲ့တဲ့ရက်ကလေကျန်းတိုက်တော့အမိုးကာတွေလွှင့်ထွက်ကုန်တယ်မိုးကလည်းနေတိုင်းလူလူရွာလာပြီးလောလောဆယ်တန်တောင်ထူးဒေသအဖွဲ့တွေကသူတို့စီမှာရှိတဲ့တစ်တွေကိုလှူထားတာရှိတယ်အိမ်တွေကတော့ပြန်မဆောက်နိုင်ကြသေးဘူးပြန်ဆောက်ဖို့အလှူရှင်လည်းမရှိသေးဘူးနေစရာမဲ့ရွာခံများသည့်ထိုရက်မှစ၍တန်တောင်ထူးဒေသအဖွဲ့နှင့်မိမိတို့နီးစပ်ရာအကူအညီဖြင့်လက်ရှိအချိန်ထိယာယီတဲထိုးနေထိုင်ရသလိုမိုးလေကျန်းတန်းသည့်ရက်များတွင်ယာယီတဲများကမလုံခြုံသည့်အတွက်အိုးအိမ်ပြန်လည်တည်ဆောက်ရေးအကူအညီလိုအပ်နေသည်ဟုကံလာရွာခံမျိုးသားတဦးကပြောသည်KNU ဘ ഹു တည်ခလဲလွေထူခရိုင်တွင်အာနာသိန်းအကျန်းဖက်စစ်ကောင်စီတက်ဤလက်နက်ကြီးပစ်ခတ်မှုကြောင့်ပြည်သူနှင့်ဦးတန်ရာရရှိပြီးမိုးတက်လေပြင်းတိုက်ခတ်သောကြောင့်နေအိမ်အလုံး20ခန့်ပျက်စီးခဲ့ရ KNU ကရင်မျိုးသားအစည်းအရုံးကော်သူးလေအုပ်ချုပ်နယ်မြေခလဲလွေထူခရိုင်မူမြို့နယ်နှင့်စောတိမြို့နယ်တို့အတွင်အာနာသိန်းအကျန်းဖက်စစ်ကောင်စီတက်မှပြည်သူလူထုများအားပြစ်မှတ်ထားပြီးလက်နက်ကြီးများဖြင့်ရည်ရွယ်ချက်ရှိရှိတိုက်ခိုက်ခဲ့သောကြောင့်အပြစ်မဲ့အရသားပြည်သူနှင့်ဦးထိခိုက်ဒဏ်ရာရရှိခဲ့ရပြီးတဘာဝဘေးအန္တရာယ်ကျရောက်ခဲ့ခြင်းကြောင့်နေအိမ်အလုံး20ခန့်ပျက်စီးခဲ့ရသည်KNU မူးမြို့နယ်အုပ်ချုပ်နယ်မြေအတွင်း2024ခုနှစ်မေလ18ရက်နေ့မနက်8နာရီအချိန်တွင်အာနာသိန်းအကျန်းဖက်စစ်ကောင်စီတက်ခမရ300တက်ရင်းမှလက်နက်ကြီးတလုံးအားကျင်ခါကုန်းကျေးရွာအတွင်းသို့ပစ်ခတ်ခဲ့ရာကျေးရွာနေဦးလာတန်း66နှစ်မှလက်နက်ကြီးအစထိမှန်ကထိခိုက်ဒဏ်ရာရရှိခဲ့ရသည်KNU လေရုံမြို့နယ်မေလ20ရက်နေ့တွင်မိုးတက်လေပြင်းများကြာရောက်ပြီးစုစုပေါင်းနေအိမ်လုံး20ခန့်ထိခိုက်ပျက်စီးခဲ့ရသည် KNU မူးမြို့နယ်အုပ်ချုပ်နယ်မြေအတွင်း2024ခုနှစ်မေလ21ရက်နေ့မနက်အချိန်၌အာနာသိန်းအကျန်းဖက်စစ်ကောင်စီတပ်ခလာရ264တပ်ရင်းမှဟောင်ဝိဇာလက်နက်ကြီးများအားအင်းပလာကျေးရွာအနီးသို့ပစ်ခတ်ခဲ့ရာအင်းပလာကျေးရွာနှင့်ဒေါအောင်ကြီး68နှစ်မှလက်နက်ကြီးစာတိမှန်ပြီးဒဏ်ရာရရှိခဲ့သည်